ဤသင်္ကေတ ကို လည်း မင်း ဆွမ်း ရီ သူတို့ 2 ယောက် ရဲ့ အကြောင်း လေး ကို တင်ဆက် ပေး ပါမယ် ကဲ အားလုံး ပဲ ဂျေဂျူရီ channel လေး က နေ မင်္ဂလာ ပါ လို့ နှုတ် ဆက် လိုက် ပါတယ် video လေး ကြည့်ရင် channel လေး ကို အရင်ဆုံး subscribe လုပ် ပြီးတော့ ခေါင်း လေး ကို နှစ်ခဲ့ ပေးဖို့ မမေ့ ပါနဲ့ ဦး နော် ဒီကိုကနေပြီးတော့သူ့ရဲ့တက်တာအကောင်မှာတင်ထားပေးတာကိုပြန်စက်ထားပါတယ်ဆိုပါလေလူအမြလက်ပြီးရကြဘုံတန်တရနံကိစ္စမီသူတို့နေရာမှာလမ်းခွဲနဲ့ပြောပြီးတော့ကျွန်တော်ကြောင်းနဲ့ပြန်ပြီးတော့ဘယ်လိုမျိုးအခြေအနေမျိုးနဲ့ပတ်သက်နေရဆိုတာကိုတော့ပြည့်တက်ကြည့်ပဲကောင်းမှန်မှာရေးပေးတော့ပါဦးနော်အော်မင်းဆွမ်းရီထူကလည်းဒီမှာတင်ထားပြန်ပါပြီလွမ်းလိုက်ချာမတွေ့ရတာ 55 မင်းဆွေရဲ့ဒီတရားကိုစားကောင်းတောက်ကောင်းနေတဲ့ video file လေးပါ။အဆုံးထိကြည့်ပြတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီသတင်းများကိုသိရှိစေဖို့ video ရဲ့ညာဘက်ကြောင့်အောင်နာလေးက subscribe ကိုနှိပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်သွားဖို့အတွက်တောင်းဆိုပါရစေရှင်။ကျေးဇူးတင်ပါတယ်။